ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ M2 Console Technology ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့မနေ့ကကျွန်တော်တို့ဒီ BitLocker ပေါ့နော်ဆိုတော့ဒီ drive တစ်ခုကိုကျွန်တော် BitLocker encryption system လေးကျွန်တော်တို့ထည့်ကြည့်ကြတယ် setup လုပ်ခဲ့တယ်ပေါ့နော်ပထမတစ်ပိုင်းအနေနဲ့ကျွန်တော်တို့ပြီးသွားပြီဆိုတော့ဒီနေ့မှာအဲ့ BitLocker setup လုပ်ထားတာကိုကျွန်တော်တို့ဘာတွေထပ်ပြီးတော့လုပ်လို့ရမလဲဆိုတဲ့အကြောင်းအရာကိုဒါဒုတိယပိုင်းအနေနဲ့ကျွန်တော်ဆက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူတူလေ့လာကြည့်ရအောင်ပါโอเคဆိုတော့အရင်ဆုံးကျွန်တော်ဒီမှာဆက်မှာပြန်တက်မယ်ပေါ့နော်ပြန်တက်မယ်ဆိုတော့โอเคဟုတ်ပြီဆိုတော့ကျွန်တော်ဒီမှာဆက်ကိုတက်လိုက်ပြီဆိုတော့โอเคဒီမှာမနေ့ကကျွန်တော်ပေးထားတဲ့နာမည်မဟုတ်ဘဲနဲ့ဒီမှာ local disk နော် F ဆိုပြီးတော့လာပေါ်ပါတယ်ပြဿနာမရှိဘူးပေါ့နော်ကျွန်တော်တို့ဒီကို double click နှိပ်ပြီးတော့ password ပေးစရာရှိတာပေးလိုက်အဲ့ဒါဆိုလို့ရှိရင်ပြန်ပြီးတော့ဒါကိုပေးထားတဲ့နာမည်နဲ့ပြန်တွေ့ရမယ်ပေါ့နော်ဆိုတော့ okay ကျွန်တော်တို့ကိုအောင်နဲ့ချပြီးတော့double click ပေးလိုက်မယ်ဗျဆိုတော့ဒီမှာကျွန်တော်တို့ပေးခဲ့တဲ့ password ကိုပြန်ပြီးတော့ထည့်ပေးရပါမယ်နော်အဲ့တော့ unlock ပေါ့နော်ကျွန်တော်မှန်တယ်ဆိုလို့ရှိရင်ဒီမှာ disk ကပွင့်သွားမယ်ပေါ့နော်ပွင့်သွားပြီဆိုတော့မှဒါကျွန်တော်တို့ကိုဆက်ပြီးတော့တခြားလုပ်စရာရှိတာတွေဆက်ပြီးတော့လုပ်လို့ရတာပေါ့နော် okay အဲ့တော့ဟုတ်ပြီဒီမှာကျွန်တော်တို့မှန်သွားတော့ကျွန်တော်ပေးထားတဲ့နာမည်နဲ့ပြန်ရပြီ personal data recovery ဆိုတဲ့နာမည်နဲ့ပဲပေါ့နော်ဆိုတော့ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့ဘာတွေလုပ်လို့ရမလဲကြည့်ရအောင်ဆိုတော့မနေ့ကတည်းကကျွန်တော်ဒီထဲမှာတော့ဘာမှမသိစေထားသေးဘူးပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ရှိတယ် okay အဲ့တော့သူ့ကိုဘာလုပ်လို့ရမလဲဆိုတာသိချင်ကျွန်တော်တို့ Windows 11မှာဆိုရင်ဒါ Windows key တစ်ချက်နှိပ်ပြီးတော့ bind bit ဆိုပြီးတော့ BitLocker ဆိုကျွန်တော်သွားမယ်ပေါ့နော်ဆိုတော့ကျွန်တော် control panel ကနေပြီးတော့သွားလဲရပါတယ်ဗျဆိုတော့ဒီမှာကျွန်တော်အလွယ်ပဲခေါ်လိုက်တယ်ပေါ့နော် BitLocker ကိုဆွဲခေါ်လိုက်ပြီဆိုတော့ open အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဘာပေါ်လဲဆိုရင်ကျွန်တော်တို့ရဲ့ဒီမှာ removable drive မှာ BitLocker to go ဆိုပြီးတော့เนาะ personal data recovery F လာပြရင် BitLocker on เนาะ BitLocker ကျွန်တော်တို့ဖွင့်ထားပါတယ်တဲ့တို့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဘာလို့လုပ်လို့ရလဲဆိုတော့ဒီမှာ backup ပြီးတော့ recovery key ဆိုပြီးတော့ဒါကျွန်တော် recovery key ကိုပြန်တောင်းလို့ရတယ်အကယ်၍ခုနကကျွန်တော်မနေ့ကလုပ်ခဲ့တဲ့เนาะဒီdrive ကိုကျွန်တော် setup လုပ်တော့ကလုပ်ခဲ့တဲ့ BitLocker ကိုเนาะသူ့ရဲ့ဒီ key ကို recovery key ကိုကျွန်တော်တို့မေ့သွားခဲ့တယ်ဆိုလို့ရှိရင်အခုဒီလိုမျိုးကျွန်တော်တို့ဒီ BitLocker on ထားတဲ့အချိန်မှာပြောရမယ်ဆိုလို့ရှိရင်တော့ဖွင့်ထားတဲ့အချိန်မှာပေါ့နော်တော့ဖွင့်ထားတဲ့အချိန်မှာကျွန်တော်ဒီမှာ recovery key ကိုပြန်ပြီးတော့ down လို့ရတယ်ပေါ့ဆိုတော့ဒီမှာကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်မနေ့ကလိုပဲပေါ့နော်ကျွန်တော်ဒီ Microsoft account မှာတင်မှာလားတော့ file တစ်ခုထုတ်ပြီးတော့တင်မှာလားဒါမှမဟုတ် recovery key ကို print ထုတ်ပြီးတော့တင်မှာလားဆိုပြီးတော့သူလာမေးမယ်ပေါ့နော်ဆိုတော့ဒါမနေ့ကကျွန်တော်တို့ဒီ account setup လုပ်ကြတဲ့ကနော်ကျွန်တော်တို့ဒီ recovery key ကိုဘယ်လိုမျိုး backup ယူမလဲဆိုတဲ့ဟာကိုလာမေးတာပေါ့ဒီကတစ်ခုလုပ်လို့ရပါတယ်ပြီးရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ chain password ပေးလို့ရတယ်ဟုတ်ပါနော်ကျွန်တော်အခုလောလောဆယ်လက်ရှိကကိုမနေ့ကပေးခဲ့တဲ့ password ရိုက်ထည့်ပြီးတော့ကိုသုံးနေတဲ့အဆင်ပြေတယ်ဒါပေမဲ့ကျွန်တော်သုံးတဲ့အချိန်မှာကိုသုံးတဲ့ password ကနည်းနည်းလေးစိတ်ထဲမှာမတင်တာဖြစ်မယ်ပေါ့နော်သူများသိနိုင်မလားမသိဘူးဆိုပြီးတော့ကျွန်တော်ပြန်ပြီး password change နေတယ်ဆိုလဲဒီမှာ change password ဆိုပြီးတော့ဒီမှာနောက်ဆုံးကျွန်တော်တို့လက်ရှိသုံးထားတဲ့ password တစ်ခုကိုထည့်မယ်ပြီးရင်ကျွန်တော်တို့ password အသစ်ပေးခြင်းတဲ့ကောင်ထည့်မယ်ပြီးရင်ဒီအောက်မှာကျွန်တော်တို့ confirm password เนาะဒီဘောဘက်က new password ပေးထားတဲ့အတိုင်းပဲအကုန်လုံးထည့်မယ်ထည့်ပြီးကျွန်တော်ဒီမှာ change password ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီBitLocker encryption လုပ်ထားတဲ့ drive get password ကပြောင်းသွားမယ်ပေါ့နော်ဆိုတော့ဒါလေးလုပ်လို့ရပါတယ်အဲ့ဒါမှမဟုတ်ဘူးဆိုလဲကျွန်တော်ဒီမှာ remove password လုပ်လို့ရ remove password ကိုနှိပ်မယ်ဆိုလို့ရှိရင်သူကဒီ this password is only way to unlock this device ပေါ့နော် so another unlocking method before removing this one ပေါ့အဲ့တော့ကျွန်တော်ပုံမှန်မှာဒီ password ကိုပြန်ပြီးတော့ပေါ့ဒီ chain password ပေးတဲ့နေရာမှာကျွန်တော်ဘာမှမပေးဘဲနဲ့ဖြုတ်လိုက်လို့လည်းရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာဘာလုပ်လို့ရသေးလဲဆိုလို့ရှိရင် add a smart card ပေါ့နော် smart card ကျွန်တော်တို့သုံးလို့ရတယ်အကယ်၍ကျွန်တော်တို့ရဲ့ဒီ OS ကဒါ smart card ကိုပြန်ပြီးတော့เนาะလက်ခံတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ smart card နဲ့တွဲပြီးတော့သုံးလို့ရတယ်ပေါ့နော်ပြီးတော့မှကျွန်တော်တို့ turn on auto unlock เนาะ auto unlock ကိုကျွန်တော်တို့ဖွင့်ထားတယ်ပေါ့တော့ဘာလဲဆိုတော့ကျွန်တော်ဒီ BitLocker drive ကိုဆက်မှလာတက်လိုက်ပြီဆိုတာနဲ့တခါတည်း unlock ဖြစ်အောင်လုပ်ထားတာပေါ့အဲ့ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ BitLocker ကိုမသုံးတော့ဘူးလေ encryption system ကိုမသုံးတော့ဘူးဒီတိုင်းပဲကျွန်တော်တို့သုံးနေမှာပေါ့ဆိုတော့ဒီ function ကတော့သူထည့်ထားပေးတယ်အရင်တော့အသုံးမလို့ပေါ့နော်ဆိုတော့ဒီမှာ turn off BitLocker turn off BitLocker ကကြတော့အခုကျွန်တော်တို့ကလောလောဆယ် drive တစ်ခုလုံးကို encrypt
လုပ်ထားတယ်ပေါ့ဆိုတော့ turn off BitLocker ဆိုလို့ရှိရင်သူဒီ encrypt လုပ်ထားတဲ့ system ကိုသူပြန်ပြီးတော့ပိတ်လိုက်မယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော် turn off BitLocker နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ personal data recovery ကကျွန်တော်တော့ပုံစံမရှိတော့ဘဲနဲ့เนาะဒီလိုတော့ပုံစံနေမရှိတော့ဘဲနဲ့ရိုးရိုး drive တစ်ခုအနေနဲ့ပဲလာပြီးတော့ပြမယ်ပေါ့လေဆိုတော့ဒါကကျွန်တော်ဒီမှာ BitLocker နော်ဟို encryption လုပ်ပြီးသွားတဲ့အခါမှာဆက်ပြီးတော့လုပ်လို့ရတဲ့ system လေးတွေပေါ့ဆိုတော့BitLocker key ကိုကျွန်တော်နော်ဒီမှာ recovery key လေးကိုတေချာလေးတင်ထားပေးဖို့လိုအပ်တယ်အကယ်၍ကျွန်တော် password မသိခဲ့ဘူးဆိုလို့ရှိရင် recovery key နဲ့ကျွန်တော်ပြန်ပြီးတော့ password ကိုကြော်လို့ရတယ်ပေါ့နော်ဆိုတော့ recovery key မှာကျွန်တော်တို့ key ID ရှိတယ်ဆိုတော့သူကထုတ်ပေးလိုက်တဲ့ recovery key ထဲမှာလည်းကျွန်တော်တို့ ID ပါအကယ်၍အပေါ်ဘက်ကနော်ဟို ID သာမှန်မယ်ဆိုလို့ရှိရင်အောက်ကကျွန်တော်တို့ဒီသူ့ရဲ့ဟို research ချပေးထားတဲ့48လုံးပေါ့နော်အဲ့ဘက်ဆိုစကလုံး48လုံးနဲ့ကျွန်တော်တို့ဒီ BitLocker ကိုကြော်ဖြတ်လို့ရတယ်ပေါ့နော်ကျွန်တော် BitLocker ကိုဖွင့်လို့ရပါတယ်ဆိုတော့ဒါကတော့ဒီ BitLocker ကိုပြန်ပြီးတော့နော်ဘယ်လိုမျိုးဆက်ပြီးတော့သုံးလို့ရလဲဆိုတာကိုကျွန်တော်မျှဝေပေးထားတာပါဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျနော်ဆိုတော့ဟို BitLocker encryption လုပ်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တခုခုမရှင်းတာနားမလည်တာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ page Messenger မှာလာပြီးတော့မေးမြန်းပေးလို့လည်းရပါတယ်တခြားအကြံပြုချင်တာရှိတယ်ဆိုလို့ရှိရင်လည်းလွတ်လွတ်လပ်လပ်ပုံဝင်လည်းပြောဆိုလို့ရပါတယ်ဗျဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုတွေမှာပြန်ပြီးတော့အဆုံးတွေ့ပါမယ်နော်